အားလုံးပဲမင်္ဂလာပါ Gambi Studio မြန်မာ YouTube channel ကနေပြီးတော့မှ Adobe After Effects software အသုံးပြုပုံပြုနည်း lesson လေးတွေကိုပုံမှန်တင်ဆက်ပေးလျက်ရှိနေပါတယ်ဒီနေ့တင်ဆက်ပေးသွားမယ့်အကြောင်းအရာကတော့ project panel ပဲဖြစ်ပါတယ် project panel ကဘာအတွက်အသုံးပြုရလဲ project panel တွေကိုဒီ file တွေအပြင်မှာရှိတဲ့ကိုအလုပ်လုပ်မဲ့ file တွေကိုဘယ်လိုထည့်ရတယ်စတဲ့နည်းလေးတွေကိုပြောပြပေးသွားမှာဖြစ်ပါတယ်ဒီ project panel ထဲမှာဘယ်လို file တွေကိုစနစ်တကျထားရမယ်ပေါ့နော်အဲ့ဒါလေးတွေကိုပြောပြပေးသွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ YouTube channel လေးကနေပြီးတော့မှဒီ after effects lesson လေးတွေကိုပုံမှန်တင်ဆက်ပေးရရှိနေတာကြောင့်မလို့ after effects ကိုစိတ်ဝင်စားတဲ့သူလေ့လာလို့သူတွေအနေနဲ့ကတော့ကျွန်တော်ရဲ့ Gambi Studio မြန်မာ YouTube channel လေးကို subscribe မလုပ်ရသေးဘူးဆိုတော့ subscribe လုပ်ထားပေးဖို့ဖိတ်ခေါ်ပါတယ်ဒီအဲ့ဆိုရင်တော့ after effects software တွေကိုကျွန်တော်နဲ့အတူတူဝင်ကြည့်လိုက်ရအောင်ခုမြင်နေရတာတော့ project panel ဖြစ်ပါတယ် project panel ကဘာတွေလုပ်ဆောင်တယ်လဲပေါ့နော်ဘာတွေလုပ်ရလဲဆိုတော့ after effects ထဲမှာလုပ်လုပ်မဲ့ file တွေကိုနေရာချထားတဲ့နေရာဖြစ်ပါတယ်เนาะအပြင်မှာရှိတဲ့အပြင်မှာဆိုတာဒီ After Effects software ရဲ့အပြင်ဘက်မှာရှိတဲ့ video file တွေเนาะအတန် file တွေ stay file တွေကိုဒီထဲကို import နဲ့ခေါ်ထည့်မယ်ပြီးအဲဒီ file တွေကိုတခြားနေရာချပြီးတော့မှလုပ်ကမှာဖြစ်ပါတယ်အဲဒီ project panel တွေကို file တွေဘယ်လိုထည့်မလဲဆိုရင်ထည့်တဲ့နည်းတွေကတော့အများကြီးရှိပါတယ်ဟိုအရင်ဆုံးအလွယ်ဆုံးနည်းလမ်းကတော့ဒီ project panel ပေါ်မှာ double click နှိပ်လိုက်ခြင်းဖြစ်ပါတယ်double click နှိပ်လိုက်မယ်ဆိုရင်အခုလိုမျိုးဒါ browser ပေါ်လာပြီးတော့ import browser ပေါ်လာပြီးဆိုရင်ကိုကြိုက်တဲ့လမ်းကြောင်းမှာကိုကြိုက်တဲ့ file ကိုသွားပြီးတော့ select မှတ်ပြီး import နဲ့နှိပ်ပြီးတော့ထည့်ရုံပါပဲ။နောက်တစ်နည်းဆိုရင်တော့ဒါ right click ကနေမှ input ကိုရွေးမယ် input ထဲမှာ file ပေါ့နော်။အဲ့ဒါနဲ့ခေါ်ရင်လည်းခုနလို import browser ပေါ်လာပါလိမ့်မယ်။နောက်တစ်ခုကတော့ keyboard ကနေ shortcut ဖြစ်တဲ့ control I control I နဲ့နှိပ်လိုက်ရင်လည်း import browser ပေါ်လာမှာဖြစ်ပါတယ်အဲ့ဒါမှာကိုရှိတဲ့ကိုလိုချင်တဲ့ file ကို browser လမ်းကြောင်းတိုင်းကိုယ့်အကိုသွားပြီးတော့မှရှာပြီးတော့ခေါ်ထည့်ရမှာဖြစ်ပါတယ်နောက်ထပ်အလွယ်ဆုံးနည်းလမ်းတစ်ခုရှိပါသေးတယ်အဲ့ဒါကတော့ဒီ window ပေါ့နော်window ကိုကိုယ့်အကိုအရင်ဆုံးဖွင့်ထားမယ်ဒါ window ထဲမှာလုံးမဲ့ file တွေရှိတဲ့ folder တွေကိုအရင်သွားပြီးတော့မှအဲ့ file တွေကို drag and drop နဲ့ဆွဲထည့်တဲ့နည်းလမ်းဖြစ်ပါတယ်အဲ့ဒါလေးတွေကိုအကုန်လုံးကိုကျွန်တော်တို့select မှတ်လိုက်မယ်မှတ်ပြီးတော့မှ drag and drop နဲ့အခုလိုမျိုးဒီ project panel ပေါ်ပဲဆွဲထည့်ရမှာဖြစ်ပါတယ်တခြားပေါ်ထည့်လို့မရပါဘူး project panel ပေါ်ကိုဆွဲထည့်လိုက်မယ်ဆိုရင် project panel ထဲမှာခုန folder ထဲကရှိတဲ့ file တွေအကုန်လုံး project panel ပေါ်ကိုရောက်သွားပြီဖြစ်ပါတယ်ဒီဒါဆိုတော့ဒါ file လေးတွေပေါ့အများကြီးပဲပေါ့နော်အဲ့တော့တကယ်လုပ်တဲ့ခါကျရင်ဒီတဲ့အစာပေါင်းများစွာများတတ်တယ်ပေါ့နော်အဲ့လိုမျိုးများတဲ့ခါကျရင်သူဒီထဲမှာဘယ် file ရဘာလဲဆိုတာကိုရှုပ်ထွေးနေတတ်တယ် WAV ဆိုရင်အတန် file လို့သိနေရမယ်ပေါ့နော်အဲ့လိုမျိုးပေါ့နော်တကယ်လို့ဒီနောက်ကဘာတွေရေးထားလဲသိချင်နေတယ်ဆိုရင်တော့ project panel လေးကိုနည်းနည်းထပ်ပြီးတော့သူ့ရဲ့ region ကိုချဲ့လိုက်မယ်အဲ့လိုမျိုးလေးချဲ့လိုက်မယ်ဆိုရင်ဒါပို့အသေးစိတ်ကြတဲ့အချက်လက်တွေကိုမြင်ရမယ်ပေါ့နော်အဲ့တော့ဒီမှာဆိုရင်တော့ stay file ကလွဲရင်တော့ video file နဲ့အတန် file တွေမှာကဘာပါမလဲဆိုအချိန်ဆိုတဲ့ဟာတိုင်းတစ်ခုပါလာပြီပေါ့နော်ဒီမှာဆိုရင်တစ်ခုချင်းစီရဲ့ဒီ file တစ်မျိုးချင်းစီရဲ့ option တွေသူ့ရဲ့အချက်လက်တွေကိုသိချင်တယ်ဆိုရင် select မှတ်လိုက်မယ်ဆိုရင်ဒီအပေါ်မှာပြထားမှာဖြစ်ပါတယ်ဒါဆိုရင်ဒါ stable ပေါ့နော်သူ့ရဲ့ resolution ကဘယ်လောက်ရှိတယ်သူ့ရဲ့နာမည်ကဘာဖြစ်တယ်ပေါ့နော်အဲ့လိုမျိုးပြထားတာကိုတွေ့ရပါလိမ့်မယ်တခြားသော file လေးတွေကိုလည်းအဲ့လိုမျိုး click နောက်ထောက်ပြီးတော့ဒီပေါ်မှာသူ့ရဲ့ information တွေကိုလိုက်ပြီးတော့ကြည့်လို့ရပါတယ် okay အဲ့တော့ဒီမှာဆိုတော့ဘယ်လိုဖြစ်နေလဲဆိုတော့ file တွေကရှုပ်နေတယ်ပေါ့နော်အမှ video ကဘယ်မှာလဲ audio ကဘယ်မှာလဲဆိုတာတွေဖြစ်နေမယ်အဲ့တော့အဲ့ဒါလေးတိကျလေးဖြစ်အောင်ဆိုရင်ကျွန်တော်တို့ကaudio တက် video တက်ပေါ့နော် stay ပုံတွေကို stay ပုံတက်ကျွန်တော်တို့လိုခွဲခြားထားမှာပို့ပြီးတော့ကောင်းပါပါပေါ့နော်အဲ့ဒါမှလည်းလုပ်တဲ့အခါမှာရှင်းလင်းမှာဖြစ်ပါတယ်ဒီထဲမှာပဲထပ်ပြီးတော့ folder လေးတွေနဲ့တိစောက်ပြီးတော့ခွဲထားလို့ရပါတယ်ဒီမှာ right click ထောက်လိုက်မယ်ဆိုရင် new folder ရှိရတော့အဲ့လေးကို new folder ရွေးလိုက်ပြီးတော့ဒီမှာဆိုရင်အရင်ဆုံး audio ပေါ့နော် audio ကို audio ဆိုပြီးတော့ထားလိုက်မယ် okay အဲ့ဆိုရင် folder လေးကဒီနားမှာရောက်သွားပြီနောက်ထပ် folder တစ်ခုပေါ့နော်နောက်ထပ် folder တစ်ခုထပ်ပြီးတော့စောင့်မယ်ဒီ folder ကိုကြတော့ video လို့နာမည်ပေးမယ် video video ပြီးသွားရင် enter နှိပ်ချလိုက်မယ်ဆိုရင်အဲ့တော့ video ဆိုတဲ့ folder လေးတက်ပြီးတော့ရောက်သွားပြီပေါ့နော်ပြီးနောက်တစ်ခုကကြတော့ stay folder လေးပေါ့နော် still stay ဆိုပြီးတော့ရိုက်ပြီးတော့ enter နှိပ်ချလိုက်မယ် okay ဒါဆိုတော့ video folder 3ခုဖြစ်သွားပြီပေါ့နော် folder 3ခုဖြစ်သွားပြီဆိုတော့အပေါ်ကကျွန်တော် audio တွေကိုတော့ audio file လေးတွေထည့်ခြင်းနဲ့ဆိုရင် audio file လေးတွေကိုလိုက်ကြည့်ပါ WAV နဲ့
နော် format type ကနော် WAV ဆိုတော့ဒါအတန် file ဆိုတာတော့သိနေရပါတော့အတန် file ဒီမှာ3 file ရှိပါတယ်အဲ3 file လုံးကိုတော့ select မှတ်မယ်တစ် file ချင်းစီမှတ်ပြီးတော့စိတ်ရှိရှိနဲ့ဆွဲထည့်ခြင်းလည်းရပါတယ်ဥပမာပြလိုမျိုးပေါ့နော်အဲဒီပေါ်သုံး file လေးကိုဖိပြီးတော့မှ drag and drop နဲ့ဖိလာပြီးတော့ audio ပေါ်ကိုတင်မယ်အခုလိုမျိုး highlight ကလေးဖြစ်သွားတဲ့အချိန်မှာ mouse click လေးကိုလွှတ်လိုက်မယ် okay အဲ့ဒါဆိုရင်ခုန file လေးကဒီ audio ဆိုတဲ့ folder ရဲ့အောက်ကိုဝင်သွားပြီပေါ့နော်အဲ့လိုပဲနောက်တစ်ခုဒီနှစ်ခုစလုံးအကြောင်းတစ်ပိုင်းနဲ့ထည့်မယ်ပေါ့နော်အဲ့တော့ click တစ်ချက်မှတ်မယ်ပြီးသွားရင် shake key လေးဖိပြီးတော့နှိပ်လိုက်မယ်ဆိုရင်နှစ်ခုစလုံး select ဖြစ်သွားပြီပြီးရင်ကြိုက်တဲ့ icon ပေါ်ကနေမှတစ်ဆင့်ဖိပြီးတော့မှခုန audio folder လေးပေါ်ကိုဆွဲတင်လိုက်မယ်ခုလို highlight ကလေးဖြစ်သွားပြီဆိုရင် mouse ကိုလွှတ်လိုက်မယ် okay ဒါဆိုရင်တော့ audio ဆိုတဲ့ folder အောက်မှာ audio file 3ခုစလုံးရောက်ရှိသွားပြီဖြစ်ပါတယ်ပြီးသွားရင်သူ့ရဲ့ဒီ audio ရဲ့ folder ရဲ့ရှေ့မှာမြား arrow လေးပေါ့နော် arrow လေးကအောက်ကိုစိုက်နေတဲ့ arrow လေး down arrow လေးဖြစ်နေတဲ့ခါလေးကိုတစ်ချက်နှိပ်လိုက်မယ်ဆိုရင်ဟောဒါ arrow ကဒီလိုမျိုးလေးပြန်ဖြစ်သွားပြီသူ့ရဲ့ folder ဒါခုန file လေးတွေကပျောက်သွားပြီတကယ်တော့ပျောက်သွားတာမဟုတ်ပါဘူးသူရဲ့ folder လေးကိုခဏပိတ်လိုက်တာဖြစ်ပါတယ်ပြန်ပေါ်ခြင်းနဲ့ဆိုတော့ဒီ arrow လေးကိုနှိပ်ပြီးတော့မှပြန်ဖွင့်လို့ရပါတယ်ဒါဖွင့်ပိတ်လုပ်လို့ရပါတယ်အဲ့တော့ခုနနောက်ထပ် stay folder အောက်ထဲကိုလည်းကျွန်တော် stay ပုံလေးပေါ့နော် JPEG format နဲ့စရဲ stay ပုံလေးတွေကိုနေရာရွှေ့ပါမယ်အဲ့တော့ဒီမှာဆိုရင်တော့ stay ပုံလေးတွေကဒီ format နဲ့ပေါ့နော်ဒီမှာဆိုဒီနှစ်ခုကိုအရင်ဆုံး select မှတ်မယ် shift နဲ့ဖြစ်ဖြစ် control နဲ့ဖြစ်ဖြစ်မှတ်မယ်ပြီးသွားရင်ဖိပြီးတော့မှ okay stay အောက်ကိုသွားထည့်မယ်ပြီးသွားရင်နောက်ထပ်တခြားသောဟာလေးကိုလည်းတခါတည်းမှတ်လိုက်မယ် control လေးဖိထားပြီးတော့မှ stay format တွေမှန်သမျှကိုလိုက်ပြီးတော့ select လိုက်မှတ်မယ် click တစ်ချက်နှိပ်ပြီးတော့ select လိုက်မှတ်မယ် okay ဒါဆိုတော့ဒါတွေကတော့ stay format တွေအကုန်လို့ထင်ပါတယ်ဟုတ်ပါတယ်အဲ့တော့ကြိုက်တဲ့နေရာကနေဖိပြီးတော့မှအဲ့ခုန stay ဆိုတဲ့ folder လေးပေါ်ကိုဆွဲတင် highlight ဖြစ်ရင်လွှတ်လိုက်မယ် stay ဖြစ်တဲ့ file လေးတွေရောက်ရှိသွားဖြစ်ပါတယ်ပြီးသွားရင်ဒီ stay ရဲ့ folder လေးကိုလည်းခုန audio folder လို့ပဲပိတ်လိုက်မယ် okay အဲ့ဆိုတော့ channel တွေအကုန်လုံးကတော့ကျွန်တော် video file တွေပေါ့နော်အဲ့တော့ video file တွေအကုန်လုံးကိုလည်း select မှတ်လိုက်မယ်ပေါ်ဆုံးက file လေးကိုအရင် click နှိပ်ပြီးတော့ select မှတ်မယ်ပြီးသွားရင်အောက်ဆုံးက file လေးကို shake key လေးဖိပြီးတော့ select click ဆက်နှိပ်လိုက်မယ်ဒါဆိုရင်တော့ဒီ file လေးတွေအကုန်လုံး select ဖြစ်သွားပြီ okay သူ့တော့ကျွန်တော်တို့ကဘယ်ထဲကိုပို့မှာလဲဆိုတော့နေရာရွှေ့မှာလဲဆိုတော့ video folder အောက်ကိုနေရာရွှေ့မှာဖြစ်တဲ့အတွက်ကြောင့်မလို့ကြိုက်တဲ့ file တစ်ခုခုပေါ်ကနေယူမှာ mouse ကိုဖိပြီးတော့မှ video ပေါ်ကိုဆွဲတင်လိုက်မယ်ပြီးရင်လွှတ်လိုက်မယ်ဒါဆိုရင်တော့ခုန video file လေးတွေက video ဆိုတဲ့ folder အောက်ကိုရောက်ရှိသွားပြီဖြစ်ပါတယ်ခုနလို file တွေမြင်ရတာရှုပ်ပွားမနေတော့ဘဲနဲ့သူ့ folder နဲ့သူအသီးသီးပေါ့နော်နေရာစနစ်တကျချထားပြီးသားဖြစ်သွားပါလိမ့်မယ်ကိုလိုချင်တဲ့ကိုလိုအပ်တဲ့ file တွေကိုဒီ folder လေးတွေကနေတစ်ဆင့်ဖွင့်ကြည့်ပြီးတော့မှပြန်ပြီးရှာဖွေလို့ရပါတယ်မလိုအပ်ဘူးဆိုရင်လောလောဆယ်မလိုသေးဘူးဆိုရင်ပိတ်ထားလို့ရတယ်ပေါ့နော်ဒါဆိုရင်မြင်ကွင်းရှင်းတဲ့ file တွေလိုအပ်တဲ့ file တွေကိုရှာရတာပိုလွယ်မယ်ပေါ့နော်โอเคဒီမှာဆိုရင်ဆိုကြပါတော့ဒီမှာ video file လေးတစ် file ပေါ့နော်video file လေးတစ် file ကိုကျွန်တော်တို့ကဒါ timeline အကြောင်းတော့ပြောထားပြီးသားဖြစ်ပါတယ် timeline ပေါ်ကိုဆွဲတင်လိုက်မယ်ဆိုပါတော့เนาะ timeline ပေါ်ကိုဆွဲတင်လိုက်မယ်ဆိုရင်ဒါခုလိုမျိုးဖြည့်ပြီးဆွဲတင်လိုက်မယ်ဆိုရင်ဒီ composition ဒီ icon နဲ့ပုံလေးကဒါဒီထဲကိုရောက်လာပြီဖြစ်ပါတယ်ဒါဘာကြောင့်လဲဆိုတော့ဒီ composition ကနောက်တော့ file တစ်ခုအသစ်အနေနဲ့ပေါ်လာတယ်ပေါ့နော်အဲ file တစ်ခုအသစ်အနေနဲ့ကဘယ်နေရာရောက်သွားလဲဆိုတော့ဒီ video ရဲ့အောက်ကိုရောက်သွားတယ်ဘာကြောင့်လဲဆိုတော့ video file လေးကိုပဲဆွဲတင်တာဖြစ်တဲ့အတွက်ကြောင့်မလို့သူ့ရဲ့လမ်းကြောင်းအောက်မှာပဲရောက်သွားတယ်ပေါ့နော်အဲဒီသဘောတရားလေးရှိပါတယ်တော့ဒီမှာဆိုရင်စာလေးတွေကိုကျွန်တော်မမြင်ရဘူးဆိုရင်သူ့ကိုတခြားမြင်ရအောင်ဆိုဒီပေါ်မှာ extension ထပ်ပြီးတော့ချဲလို့ရပါတော့เนาะဒါဆိုရင်တခြားမြင်ရတာပေါ့เนาะသူရဲ့နာမည်တွေကိုတခြားမြင်ကျင်နေဆိုရင်အဲ့လိုမျိုးလေးလည်းကျွန်တော်ထပ်ပြီးတော့ပေါ်မှာကိုဒီကချုံညင်ချဲခြင်းတဲ့အပိုင်းလေးတွေကိုပဲတက်စီလုပ်လို့ရပါသေးတယ်ဒီမှာဆိုရင်အခုထည့်ထားတဲ့ file လေးရတာ fantastic ပေါ့เนาะ fantastic pink sunflower field ဆိုတဲ့ဟာလေးပေါ့เนาะအဲ့ဒီ file လေးရဲ့သူ့ရဲ့ original တည်ရှိတဲ့ဒီကွန်ပျူတာထဲမှာတည်ရှိတဲ့နေရာကိုသွားကြည့်ချင်တယ်ဆိုရင် right click ကနေဘာလုပ်ရမလဲဆိုတော့ Reveal in Explorer ဆိုတာလေးကိုရွေးလိုက်မယ်ဟောဆိုရင်ဒါဆိုရင်ခုနဟိုထဲမှာဘယ် file ဖြစ်ကြောင်းကိုပြတယ်ပေါ့နော်နာမည်ပြောင်းလိုက်ပြီးရင်ဒီ aftereffects ကိုပြန်လာကြည့်မယ်ဟောဆိုရင်ဘာဖြစ်လဲဆိုတော့ warning ပြပါတယ်ခုနသူ fantastic pink sunflower ဆိုတဲ့ video file ကိုသူကမတွေ့တော့ပါဘူးတဲ့ရှာလို့မတွေ့တော့ဘူးဆိုတာကိုသူကလာသတိပေးတယ်ပေါ့နော်အဲ့တော့ okay နှိပ်လိုက်မယ်ဆိုရင်ဒါပျောက်သွားပြီပေါ့နော် file missing ဖြစ်သွားတယ်ပေါ့နော် file missing ဖြစ်သွားတယ်ဆိုတာဘယ်လိုသိထားရမလဲဆိုတော့ဒီထဲမှာအလုပ်လုပ်နေတဲ့လုပ်လက်စ file တွေကိုပြင်မှာရှိတဲ့သူ့ရဲ့မူရင်းနေရာက file မှာသွားပြီးတော့ရွှေ့ပြောင်းခြင်းနာမည် rename ပေးခြင်းသွားလုပ်လို့မရပါဘူးသွားလုပ်မယ်ဆိုရင်သူမှတ်ထားတဲ့
နော်လမ်းကြောင်းပေါ့နော်နေရာနဲ့နာမည်နဲ့ကသူကမသိတော့ဘူးပေါ့နော်မသိတော့တဲ့ခါကျတော့သူက missing ဆိုပြီးတော့ပြတယ်ပေါ့နော်အဲ့ခါကျတော့သူကမတွေ့တော့ဘူးဖြစ်သွားမယ်ပေါ့နော်အဲ့ဒါမျိုးပြန်ရှာခြင်းနဲ့ဆိုတော့ဘာလုပ်ကြမလဲဆိုရင်သူ right click နှိပ်လိုက်မယ်နှိပ်ပြီးသွားရင် replace footage ဆိုတာလည်းပြန်ပြီးတော့ file လေးကိုပြန်သွားရမယ်သွားပြီးသွားရင်ခုနလမ်းကြောင်းထဲမှာပြန်သွားပြီးတော့ရှာမယ်ပေါ့နော်AE lesson ထဲမှာခုန fantastic ဆိုပြီးနာမည်ပြောင်းလိုက်တဲ့ဒီ file လေးကို select မှတ်ပြီးတော့ import လိုက်မယ်ဆိုရင်ဒါဆိုရင်ခုနပြန်ပြီးတော့ link ပြန်ချိတ်သွားပြီပေါ့နော်အဲ့လိုမျိုးတကယ်လို့ကိုယ်နေရာပြောင်းတာပဲဖြစ်ဖြစ် rename လုပ်လိုက်တာပဲဖြစ်ဖြစ်ခုနလို missing ဖြစ်သွားတဲ့အခါကျရင်စိတ်ပူစရာမလိုပါဘူးခုလိုမျိုးပြန်ပြီးတော့ချိတ်လို့ရပါတယ်ဒီမှာဆိုရင်ပေါ့နော် flower background all background video ဆိုနာမည်ကြီးရှေ့နေပေါ့နော်မှတ်ရတာခက်တယ်အဲ့ခါကျတော့ကိုယ့်ကို flower ဆိုတာလေးပဲပေးခြင်းတယ်ဆိုရင်တော့ခုနလိုမျိုးသွားပြီးတော့ခုနလိုမျိုးသွားပြီးတော့ River and Explorer မှာသူ original file ကိုသွားပြီးတော့နာမည်ပြောင်းနေမယ်ဆိုရင်အလုပ်ရှုပ်တယ်ပေါ့နော်အဲ့တော့ဒီကိုထဲမှာပဲဒီထဲမှာပဲသွားပြီးဒီ project panel ထဲမှာပဲနာမည်ပြောင်းလိုက်ရင်ပို့ပြီးတော့ရှင်းတယ်ပေါ့နော်ဟောဒီမှာဆိုရင် right click ကနေ rename ဆိုတာလေးရှိတယ်အဲ့မှာ flower ဆိုပြီးတော့ပဲနာမည်ပေးလိုက်မယ်ပေါ့နော်အဲ့လို WER flower ဒီအဲ့ဆိုရင်လည်းနာမည်ပြောင်းလို့ရတာပါပဲဒီမှာနာမည်ပြောင်းသွားပြီဆိုရင်သူ့ရဲ့ original ကိုပြန်တစ်ချက်သွားကြည့်ကြည့်မယ်ဆိုရင် original file ရှိတဲ့နေရာမှာနာမည်ပြောင်းလားမပြောင်းပါဘူးသူ့ရဲ့ original နာမည်ကတော့ဒီတိုင်းပဲရှိနေပါတယ် okay အဲ့တော့အခုလိုမျိုးနီးတဲ့အခါကျတော့ original သူ့ဟာသူရှိတဲ့ file ကိုလည်းမထိခိုက်ဘူးပေါ့နော်ဒီထဲမှာကိုမြင်ကျင်တဲ့နာမည်မျိုးဒီမှာဥပမာအဖြစ်နာမည်နဲ့မထားခြင်းဘူး file 0102ခဏနေနဲ့ပဲထားခြင်းနဲ့ဆိုလဲအဆင်ပြေတယ်ပေါ့နော်အဲ့တော့ကြိုက်တယ်လို့မျိုး rename နာမည်ပြောင်းလို့ရပါတယ် okay ဒါကတော့ project panel ထဲမှာများသောအားဖြင့်လုပ်ဖြစ်တဲ့တည်တဲ့အကြောင်းအရာလေးတွေကိုပြောပြသွားခြင်းဖြစ်ပါတယ်အခုပြောပြပေးသွားတဲ့အကြောင်းအရာတွေကတော့ project panel နဲ့ပတ်သက်တဲ့အကြောင်းအရာတွေပဲဖြစ်ပါတယ် Adobe After Effects software ကိုစတင်သုံးမိမယ်ဆိုရင်ဒီ project panel ကနေမှတစ်ဆင့်စပြီးတော့သုံးပြီးတော့မှာဖြစ်ပါတယ်အဲ့ဒီတွေကို file တွေဘယ်လိုခေါ်ထည့်ရမလဲဘယ်လို file တွေကိုစနစ်တကျနေရာချထားမလဲဆိုတဲ့အကြောင်းအရာနဲ့ပတ်သက်ပြီးတော့ရှင်းပြပေးသွားတာဖြစ်ပါတယ်အဲ့တော့အားလုံးနားလည်သဘောပေါက်လိမ့်မယ်လို့မျှော်လင့်ပါတယ် okay ကျွန်တော်ရဲ့ Gambi Studio မှာ channel ကနေမှတစ်ဆင့်ဒီ Adobe After Effects နဲ့ပတ်သက်တဲ့သင်ခန်းစာလေးတွေကိုနောက်နေ့လည်းဆက်ပြီးတော့တင်ပြပေးသွားမှာဖြစ်ပါတယ်အဲဒါကြောင့်မလို့ After Effects ကိုလေ့လာလိုတဲ့သူတွေအနေနဲ့ကျွန်တော်ရဲ့ Gambi Studio မြန်မာ YouTube channel လေးကို subscribe လုပ်ရသေးဘူးဆိုရင်လည်း subscribe လုပ်ထားပေးဖို့ကိုဖိတ်ခေါ်ချင်ပါတယ် okay ဒီနေ့အဲဆိုတော့ဒီဗီဒီယိုလေးကိုဒီလောက်နဲ့ပဲရထားလိုက်ပါမယ်နောက်နေ့ဗီဒီယိုလေးကြာရင်ဆက်လက်ပြီးတော့ဆုံတွေ့ကြမယ် okay